ဒီနေ့ကတော့စမ်းကြောင်းထဲမှာအစားအသောက်ကောင်းတွေရပြီးမိသားစုတငယ်ချင်းတွေဒိတ်လို့ကောင်းတဲ့ဘရူရန်ကိုဆိုင်လေးကိုခေါ်သွားမှာပဲဖြစ်ပါတယ်။ပမုတ်ကြီးပဲကြံခဲ့တော့အစမပြေတော့ပါကငါတိုက်ပြပါဟာ Hello မင်္ဂလာပါခင်ဗျာ။ဗာမစ်ကကနေပြန်လဲကြိုးစိုးပါတယ်ဒီနေ့ကတော့ကိုကြီးတို့ W မှာသမိစားချင်တာလေးလိုက်ဝယ်ထားတာဖြစ်ပါတယ်။ဒီ W မှာကျတော့ကျွန်တော်တို့ကတော့ coffee daily လုပ်ချင်တာပဲဖြစ်ဖြစ်ကိုတငယ်ချင်းနဲ့ AC ချေးချင်တာပဲဖြစ်ဖြစ်တော်တော်လေးအဆင်ပြေနေရလေးပေါ့နော်။အဲ့တော့အထင်းမှာဘယ်လိုပုံစံလေးရှိရဲ့ဘယ်လိုစားစားလေးရမလဲကျွန်တော်လိုက်ကြည့်ပါဦးခင်ဗျာ။တော့ကြမယ်နော်။နေရာနည်းနည်းပြင်းတယ်လားတော့မယ်လား။ဒီရှင်းပါဆိုရင်လည်းကျွန်တော်ဒါပေါ့နော် car parking အတွက်နေရာပူစရာမလိုဘူးပေါ့နော်။ဒါ car parking တွေလည်းနေရာရှိရဲ့ခင်ဗျာ။တော့မယ်လား။ဟုတ်ကဲ့ကျွန်တော်ကအပေါ်တန်းမှာပဲထိုင်ပါခင်ဗျာဟုတ်ကဲ့ဆိုင်နဲ့ဝင်ချင်းမှာပဲလုံးဝ AC ဖြစ်တဲ့ဘိုက်လေးကိုခန်းစားမိစေရယ်ဆိုင်ပုံစံလေးရတယ်ကျွန်တော်ကအောက်ဖက်ပေါ်တန်းနှစ်ထက်ရှိရပြင်မှာကြက်ကြက်ဝန်းလေးရှိရပေါ့နော်ပြီးတော့လူငယ်အကြိုက်ဓာတ်ပုံရိုက်လို့ကောင်းတဲ့နေရာလေးအများကြီးတွေ့ရတယ်ခင်ဗျာအဲ့ဒီပြင်ကကျွန်တော်တကယ်လို့ပေါ့နော် birthday party celebration ပွဲလုပ်ချင်တာမျိုးဆိုရင် private room လေးစီစဉ်ပေးရခင်ဗျာအဲ့တော့ကျွန်တော်တို့ဒါစားကျင်တဲ့ menu လေးကြည့်လိုက်ပါအောင်မယ်ဒီဆိုင်မှာဆိုရင်အကြီးကတော့ western food နဲ့ဒါပေါ့နော် thai food လေးများတော့ဖြစ်ရတယ်အဲ့ဒီပြင်မှာမြန်မာအစားအစာလေးလည်းအများကြီးရှိရပါတော့တွေ့ရတော့ဆိုရင် appetizer တို့ကျွန်တော်က pizza တို့ပြီးတော့ sharing လုပ်ပြီးစားရတဲ့ menu ရဲ့အပြင်ကျွန်တော် steak တို့ကျွန်တော် burger တို့လည်းရှိရခင်ဗျအဲ့ဒီပြင်မှာကျွန်တော် thai food တွေမှာဆိုရင်တော်တော်ဆုံဆုံလေးလေးရရပါတော့ဒီဘက်က drink တွေဆိုရင်လည်းကျွန်တော်က coffee တို့ပြီးတော့ကျွန်တော်က mocha တို့တခြား smoothie တို့တခြားတောက်စရာလေးအများကြီးရှိရပါတော့အဲ့ဒီထဲမှာမှာ signature cocktail တို့ classic cocktail တို့တခြား signature drink တွေလည်းရှိသေးတယ်ပေါ့နော်မပီဇာတော့ဆင်းလေကျွန်တော်ဒါပေါ့နော်ဖတ်ဖန်ဟက်ပီဇာလေးမှားလို့ရခင်ဗျအဲ့တော့ကျွန်တော်မှားလိုက်ပါအောင်မယ်အရင်တော့စတတာအနေနဲ့ပေါ့နော်ဒီဘက်ကဆက်လက်လေးရဲ့ဒီဘက်ကကျွန်တော်ဒါကရောက်ဝဲကြောင်ကျွန်တော်မှားထားပါရဲ့ဒီဘက်ကဆက်လက်လေးရတာဆယ်မွန်ဆက်လက်ပေါ့နော်အဲ့ဒါတို့ကတိုင်းစတိုင်ပုံစံတော့တုတ်ပေးထားခင်ဗျတောက်ဆရာအနေနဲ့ဆိုရင်လေကျွန်တော်ဒီဘက်ကဒါ travel get z ဆိုရဲဒီဆိုင်ရဲ့ menu တစ်ကောက်တေးလေးကျွန်တော်မှားထားပါရဲ့ဒီဘက်ကတော့20 honey company ပေါ့နော်ဒါညီမလေးတောက်ဖို့တော့ပါကျွန်တော်ကဒါဒီနေ့ cocktail လေးတောက်မယ်ပေါ့နော် cheers ပေါ်မှာတော့ပေါကွန်းလေးလေးပါခင်ဗျာချိုးမွေးနေတယ်တော့ပေါ်ပါ cocktail လေးကိုတောက်ချင်တယ်ဆိုတော့ဒါလေးကတော်တော်လေးပိုင်းလိမ့်မယ်ခင်ဗျာတော်တော်မိုက်တယ်ဒါလေးဒါ honey company ပါရခါကြတော့ပြောအောင်လို့ကျွန်တော်ဖြူပေးညာပါနော်ကျိုးစိမ့်စိမ့်လေးနဲ့ပြီးတော့အဲ time tea ရဲ့အနံ့လေးမွေးလေးနဲ့မွေးညာပါနော်ဒီမှာကျတောက်စရာအတွက်ဆိုရင်ကျွန်တော်ဒါပေါ့နော် signature cocktail ရဲ့အများကြီးရှိရဲ့ပြင်မှာတခြား drink တွေလည်းရှိတယ်အဲ့ဒီပြင်မှာ beer တို့ကျွန်တော် bottle တို့ပြီးတော့ကျွန်တော် shot တွေလည်းရရခင်ဗျာတောက်ဆောင်ကြပါဦးအားပါပြီကျေးဇူးစားတော့ဘယ်လုံးဝနူးညံ့နေပြောမှာတိုင်းစတိုင်ပုံစံလေးဆိုချင်းဆက်ဆက်နေတယ်အခုကတော့ကျွန်တော်ချက်စားမှာလေးရတော့ကျွန်တော်တို့ဒါပေါ့နော်ကရဆော့စ်လေးပဲဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့ဒါဝက်သားရယ်ပြီးတော့ကျွန်တော်ဟောင်ချောင်စီးလို့တခြားပေါ့နော်မှုရင်းနဲ့ပတ်သက်တဲ့ဟာတွေထည့်ထားပေါ့နော်စားရတဲ့အနံလေးကမှုရင်းနေပြောမှာတော့ကစက်တက်ရတာလေးပါနော်ကနေလားတကယ်နော်ဖေဖေဆော့လာကြပါကဲစောင်းသားကတော့ကျွန်တော်နှစ်ယောက်ကဒါစတတာနည်းနဲ့လဲစားပွားရေဆိုတော့အခုကတော့အပီဆွဲပါတော့မယ်အဲ့တော့ကျွန်တော်မှာထားလေးကိုကျွန်တော်စိုင်းနဲ့မှတစ်ခုချင်းကျွန်တော်ပြပြပြပါမယ်ကျွန်တော်ဒီနေ့စားပွားဟင်ပွဲလေးရဲ့မှာဆိုရင်ဒါမီနူးတစ်လေးလဲပါတယ်အဲ့ဒီပြင်မှာဒီဆိုင်မှာဆိုရင်ပီဇာနဲ့ပါစတာတော့လောကနာမည်ကြီးရဲ့အဲ့တော့လာဒီဆိုင်ရောက်ပြီဆိုတော့မစားမဖြစ် item လေးပေါ့နော်ကျွန်တော်ညမလေးရှိမှရှိနေရလေးကတော့ဘတိုင်း chicken pasta လေးပါကျွန်တော်ရှိမှရှိနေရလေးကတော့ beef brown တက်ကလီယာတယ်လီလေးပါအဲ့တော့ကျွန်တော်ဒါစိုင်းနဲ့မှတစ်ခုချင်းဆက်ပြပြပြပါမယ်နော်သူဒီပေါ်မှာဆိုကျွန်တော်ဒါပေါ့နော် cheese slice လေးလဲပါခင်ဗျတော်ဆောင်ကြပါဦးဒီပါစတာအပြားလေးရလဲတော့နူးညံ့နေပြီအနှစ်လေးနဲ့တော်တော်လေးစားလို့ကောင်းတယ်ပါစတာနူးဤလေးနဲ့အသက်လေးပါတော့သမီးအကြိုက်ပါတော့ဘူးကျွန်တော်ဆက်ပြီးစားမှလေးရတော့ဒီဘက်ကတုံရနူးတယ်ဆုလေးပေါ့နော်အဲ့တော့ဒီထက်မှတော့ကျွန်တော်တို့ကပင်လယ်စာရေးပါမယ်အသားလုံးပါမယ်အဲ့ဒီပြင်မှာဝက်ခေါက်ကြော်လေးလည်းပါခင်ဗျဒီဘက်ကကင်းမွန်လေးလည်းကျွန်တော်ထည့်ပေးပါမယ်ညီမလေးရောက်သူလေးရောက်ရှေ့ဟာလေးစားတယ်နော်ရတာလေးပြတ်တက်လိုက်ပါဟုတ်ကဲ့အိုး
ตะมีต้องมาเลยอ่ะเนาะกูเป็ดเชียงลีบาตัวเอาไล่ดันในลงอ่ะรีเฟรชผิดไว้ซาซาวิโลอีนี่รู้สึกทาลีต้องไล่ก็ดีมั้ยโอ้ยในโหลทาโอ้ยในหมูเนี่ยหมูเนี่ยดาเลยอ่ะครีมมี่มาชาลีบาต้องเล่นได้ขาจังอันนั้นเนี่ยหมูๆนี่ในลงอ่ะ ပြင်းတဲ့တယ်ခံစားရပါတော့ပီဇာအတွက်ဆိုရင်ကျွန်တော်ဒါပါတော့ဟက်ဖန်ဟက်ပီဇာလေးကျွန်တော်မှားထားပါတယ်ဒီမှာကြတော့ရွေးချင်စရာပီဇာလေးအများကြီးရှိရယ်ကိုကြိုက်တဲ့တော့ပင်လေးလည်းကိုပေါ့တော့မှားပြီးစားပြရပါတော့ဒီဘက်ကအယ်ဗီဂိုလေးရယ်ဒီဘက်ကဒါမိလက်ပါလေးကျွန်တော်မှားထားပါတယ်โอเคရအားလေးကတော့မိလက်ပါလေးပါဆက်ကြည့်ရကျွန်တော်ကတော့အယ်ဗီဂိုလေးပဲကျွန်တော်စားပါမယ် มีแต่บาซัวดาต้าเนี่ยอ้ายแบบกูอยู่อ่ะซ้อมก็ก้าวให้ดาตัวนี้ก็มีแต่บาซัวอ่ะตาแม่ๆมาจ่ายแต่อยู่แต่ดาเนี่ยปูไปยุ่ยเสร็จนะวะเนาะจนเราจะไอบีโกซัวดาประซุนอู้เลยเหรอตะนั้นตาจ้องเนี่ยปาไปแล้วอย่าดาใส่ๆเลยนะเนี่ยดิปิซ่าอนาตัดเลยซ้อมจุ๊ๆเลยอืมอืมเอาที่แบบก็รอซีชั่นโกชิคกันนี่ไปขึ้นไปเลยที่แบบก็รอ อ๋อฮล่ะဒီဘက်ကဒါကျွန်တော်တော့အထဲမှာဘောနော်အမဲသားအောင်မှာဒါစတိတ်ပုံစံလုပ်ပေးထားတယ်ကြီးအမဲသားတော့ဆိုရင်လည်းတော့ဘောနော်ဒါစားခြင်းနဲ့အနေထားကိုပြောပြခင်ခိုင်းလို့ရခင်ဗျာအော်ကြာသားလေးကတော့နုံးအိညာပဲဒီကကြီးကြာသားလေးလူရရင်အကြောင်းကလည်းဒါရှက်အခေါ်ရပါတော့ဆိုပြီးမတ်တက်နေတူတာပြုတ်ထားပြတော့ရောက်ဒါပေမဲ့ကြာသားပို့ပြနူးညံ့တယ်လို့ပြောခင်ဗျာမာလာနဲ့မှုန်းမွေးနဲ့မာလာရတာမှာက
Okay. Beef steak ni ni apa ini ni? Apa dah lama? Betul tak mah? Biar saya wah lau jiu nunyan ni. A 饼嘛，你看那昆爷生的也大哩呢，都到你买点啥？我搞哩些，哎呀，那都多买呀。固定爱情比大嘴呢，就多了。我那过一排，起码是男女是的。你要姐姐问呢，他 private room 里啊，啥事情没说，多多的是别的。给你排，买进来算了，咱不能第三买路呀。那我打算让我阿爸也啥不爱说，我打龙啊 ，AC 你排了，打看咱吃没不咯？咱就买什么打 ？Strawberry oolong tea。好了，这边搞叫那打黄梨豆不咯？打秋葵里要打 sticky rice with 沙果里不咯？打里要咱就买里摘不？ดาวายเนี่ยจังหวะเตะวิวดาซาบูจะกาดาคุกเข่าเลยจังหวะมาท้าไปที่มาจังหวะดากาลิเบรสก็เดี๋ยวก็เปปูรูนี่ดาวน์นอสลามีเลยไปที่พักก็แฮมเลยไปไหมไอ้เนี่ยจังหวะดาที่ฮูซิโอไปเลยไปบ้างนะที่พักก็ชีสเลยไปเนี่ยเออจังหวะดาวายเลยซาตักไปไหมจีก้าจีมาจ้าอีซิซิลิจูวายเลยต่อเนี่ยที่เชียงนามิวส์เลยสิงห์เจ้าเนาะชีสชีสเป็นลูกเล่นยี่มาลีตีเนี่ยอีหล่ะยังเก่าเนี่ยซาเต้าเดียร์เลยยังเก่าเนี่ยพี่อ๋อเท่าพวกยังเซียนยายยายเลยเนาะใช่เด้อใช่เด้อนักถ่ายติลูนยายลีขอว่าพี่เอาไปยี่มาลีสิฉันเนาะแล้วเราจะโน้ตจีนี่ทายเงินยายลีอ่ะเนาะจะบรูยังคงเซสไซน์เลยไปบาร์เลยดีไซน์เลยลิสอะไรจะโน้ตแบบพะฮูแลมาบ่อาชาต้องเงินจะสาวถูจะโน้ตสวยซาเต้าสายบ่อนะปีจิ้งแก้มาชีบแบบเนี้ยสัญญาณยูเนี่ยบาร์บ่อนะแล้วสายพูดยังไปเช่นเดียวจะโน้ตมันนักคนนายนี่ยาเซนายได้พี่บาร์เลยแล้วจะโน้ตวิวจะโน้ตมาส่งต่อไลน์บาร์มันเอาเลยจะโน้ตเป็นสายลีเป็นยายลีคอมเลยสาวสัตว์ต้องจีบว่าจะโน้ตบาร์มิสกายส์หรือยูทูบเฟซบุ๊กตัวต่อมาไลค์กันฟอลล์ลูกบ้างอย่างแล้วจะโน้ตดูหน้าบ้านจะยอมไหมตาตา